မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့လွယ်လွယ်ကူကူရိုးရှင်းရှင်းလုံးလို့ရတယ်ဘလော့ပင်နဲ့စနစ်မကင်းလေးလှုပ်ရှားကြရအောင်နော်ဘလော့ပင်နဲ့စနစ်မကင်းလှုပ်ဖို့အတွက်ကဒီမှာပထမဦးဆုံးထော့ဘက်ကိုလည်းကျွန်မအပူပေးထားပါမယ်ဘာလို့ဆိုတော့မဖုတ်တဲ့ဘန်းနဲ့ကိုဒါပေါ့နော်ထော့ဘက်ထည့်ခြင်းလို့အရေးပြောသွားအောင်လှုပ်ထားမယ်ပြီးပြီဆိုရင်ဘလော့ပင်နဲ့ကိုကြတော့ကျွန်မကအစိမ်းကိုဝယ်လှုပ်တာမဟုတ်ပဲအစင်သင် frozen ချစ်ထားပြီးသားပေါ့နော်အဲ့ဒါကိုလှုပ်မယ်ဘာလို့ဆိုတော့အမြင့်သေးလေးတွေလှုပ်ထားတဲ့အတွက်ကြောင့်မလို့အရင်ဆင်ပြေတယ်နော်။ဒါမှမဟုတ်ကျွန်မ frozen ကိုသုံးမယ်ပြီးရင် nose ကကြတော့ဒါကတဝက်ရဲ့နောက်ပြီးတော့အုံနိုကကြတော့တပူ nose ကကြတော့တဝက်ပဲလိုတယ်တပူလုံးမလိုပါဘူးပြီးရင်ကြက်ဥကနှလုံးနွားနို့စာလိုအပ်ပါတယ်ကျွန်မဘာဖြစ်လို့ဒီပလော့ပင်နဲ့ချစ်ထားပြီးသားကိုပဲ frozen ကိုပဲသုံးလဲဆိုတော့ तू ကအရင်အမြင့်တက်လေးတွေဆိုတော့ကျွန်မအတွက်အရင်လောက်ရတဲ့အခါမှာကြက်သွားလို့ရှိရင် तू ကတကယ်ကိုအီလေးအရတာပေါ့နော်ဖြစ်တယ်တချို့ကကြတော့အလုံးလိုက်ချစ်ပြီးတော့လှုပ်တဲ့အခါမှာအရင်မြင်လေးတွေမလှုပ်နိုင်ဘူးဆိုရင်တုံးလိုက်ကြီးဖြစ်နေတဲ့တငယ်ချင်းရတာလှုပ်ပြပေးတာ तू လှုပ်တော့ဆိုရင် तू ကအတိအစစ်ကိုပဲဘယ်လိုခေါ်မလဲအတိအစိမ်းကိုပေါ့နော်သူချစ်တဲ့အခါမှာတက်လေးတွေမချစ်နိုင်တော့စားတဲ့အခါကျရင်လို့ရှိရင်ဖက်ကြီးတွေဖြစ်နေတယ်မဟုတ်သားမညက်ဘူးအဲ့ဒါကိုကျွန်မမကြိုက်ဘူးပေါ့နော်ဒါကြောင့်မလို့ကျွန်မဒါသူတို့ကကြာစံပိုက်တဲ့အောင်မှညှင်သေးတယ်တကယ်ညှင်လေးတွေပဲချစ်ထားတာဆိုတော့အဲ့ဒါကြောင့်မလို့ကျွန်မဒါကိုသုံးပါတယ်ပြီးပြီဆိုလို့ရှိရင် nose ကိုထည့်တဲ့ခါကျရင်လည်းပြီးရင်ကျွန်မမလိုက်လေးနည်းနည်းလေးလှုပ်ချင်တဲ့အတွက်ကြောင့်မလို့ nose ကိုကြတော့လက်တစ်လုံးလောက်ခြံထားပါမယ်မလိုက်ကိုမကြိုက်တဲ့လူတွေရှိကြတယ်မလိုက်မကြိုက်ဘူးဆိုရင်တော့ဒီနေရာမှာဒီ nose ဘူးတဝက်လုံးကိုအကုန်လုံးပဲထည့်လိုက်လို့ရပါတယ်ပြီးရင်သူတို့ကိုနှံ့ဆက်အောင်လို့မှွေပေးမယ်နော်ဒီပလော့ပီနန်ကြတော့450ဝန်းကျင်လောက်ရှိတယ်450 gram ပေါ့နော်။ဘာလို့ဆိုတော့နည်းနည်းလေးအနောက်မှာတချို့အရာ49 450 460အနည်းလေးတွေကွာတယ်ဒါပေမဲ့ကိစ္စမရှိဘူး450ဝန်းကျင်လောက်ပေါ့နော်အဲ့ဒါလောက်ကိုပဲမှတ်ထားလိုက်ပါသူ450 gram ပေါ့နော်ပြီးရင်စားလေးနည်းနည်းထည့်မယ်ပြီးရင်စတာက nose ရဲ့စားရဲ့ဘလော့ပီနဲ့ frozen လုပ်ထားတဲ့ချစ်ထားပြီးသားပေါ့နော်သူရဲ့အခုကသူတို့ကိုနှံ့ဆက်အောင်နေပေးပါမယ်ပြီးပြီဆိုလို့ရှိရင်နွားနို့လည်းထည့်ဖို့လိုအပ်ပါတယ်။နွားနို့ထည့်တဲ့အခါကျရင်လည်းသူကအများကြီးမလိုပါဘူး။ half cup လောက်ပဲလိုပါတယ်။ပြီးပြီဆိုရင်တော့သူတို့ကိုနှံ့ဆက်အောင်ပြန်ပြီးတော့မှွေပေးပါမယ်။ဒါကကျွန်မဘန်းသေးသေးထဲမှာပဲထည့်ပြီးတော့ဖုတ်တဲ့အချိုးပါပြီးတော့ဒီဘန်းသေးထဲမှာတော့မှထူထူမရဘူးခပ်ပါပါလေးပဲရမယ်နော်သွားတာကကြက်ဥကကြတော့ကျွန်မနှလုံးထည့်ပါတယ်မုတ်သားကဣပြီးညက်သွားအောင်လို့အတွက်ကျွန်မကြက်ဥနှလုံးသုံးပါတယ်ကိုကဘန်းချီလုပ်ချင်တဲ့အလှပွဲတွေပါတွေမှာသုံးဖို့ဆိုရင်ဒီအချိုးအတိုင်းကိုပဲဘလော့ပီနဲ့အရေးအတွက်ပေါ့နော်သူရဲ့နှစ်ထုပ်သုံးမယ်သုံးထုပ်သုံးမယ်ဆိုရင်ဒီဥစ္စာရဲ့အချိုးကိုပေါ့နော်လိုက်ပြီးတော့တိုးသွားရုံပါပဲတကယ်လို့ကိုကဘန်းချီတစ်ပန်းဖုတ်မယ်ဆိုလို့ရှိရင်တော့ဒီပလော့ပီနဲ့450 gram ကို၄ထုပ်လောက်လိုအပ်ပါတယ်ဒါဆိုလို့ရှိရင်တော့ရပြီအဓိကကတော့ကျမအခုကနည်းနည်းလေးပဲဖုတ်ပြမှာဆိုတော့ပါတဲ့အတွက်ကြောင့်မလို့မုတ်ကအရသာရှိပေမဲ့အလှပတ်မှာကျတော့တိတ်မလှအောင်ပေါ့နော်ပြီးရင်အုံတို့ထည့်မယ်အုံတို့ထည့်တဲ့အခါကျရင်လည်းဒီလိုပါပဲကျမအောက်မှာလက်သုံးလုံးလောက်ခြံမယ်ပြီးရင်အပေါ်ကအုံတို့တွေထည့်လိုက်မယ်တကယ်လို့ဒီ cream မလိုက်ပေါ့နော်မလိုက်ကိုမလုပ်တော့ဘူးဆိုလို့ရှင်တော့အုံတို့တွေအကုန်လုံးထည့်လိုက်လို့ရတယ်ကျမကတော့မလိုက်တော့ချင်သေးတဲ့အတွက်ကြောင့်မလို့ပေါ့နော်နည်းနည်းလေးအုံတို့ကိုခြံမယ်ပြီးရင်တို့စီကိုလည်းနည်းနည်းခြံထားတယ်အဓိကကတော့ကျမဒီပေါ့နော်အိမ်မှာမိသားစုကလည်းတိတ်မရှိဘူးဆိုတော့လုတ်ပြီးဆိုလို့ရှင်စားမယ့်အင်အားအရင်နေတယ်ဆိုလေကျမအထူကြီးဘန်းကြီးလှလုတ်ပြခြင်းပဲမဲ့မလုတ်ချင်တော့ဘူးပေါ့နော်စားမဲ့လို့တိတ်မရှိဘူးဆိုတော့
ပြီးတော့တကယ်အလှူတွေပိုင်းမှာသုံးမယ်ဆိုရင်တော့ပေါ့နော်ဒါများလုပ်မယ်ဆိုလို့ရှိရင်ထုရင်သူပို့လှတယ်ဒါရွှေကြီးတို့စနစ်မကင်းတို့ကထူလေးဆိုရင်ပို့ပြီးတော့လှတယ်သူတို့ကိုနှက်ဆက်အောင်ပြီးမယ်သူကဘာလဲဆိုတော့ကျွန်မအရင်သဘောကျတာသူရွှေကြည်ထက်အများကြီးပို့ပြီးတော့လွယ်တယ်နော်ရွှေကြည်ဆိုရင်ထိုးနိုင်မှနည်းနည်းပို့ပြီးပင်ပန်းတယ်ဒါတော့အရန်ကို easy ပဲလွယ်ကုန်လုံးနဲ့ဒါပေမဲ့အရသာကြတော့တော်တော်လေးကိုရှိတယ်ပြီးပြီဆိုရင်ကိုဖုတ်မဲ့ဘန်းထဲမှာဒါထော့ဘက်ကိုထည့်လိုက်မယ်ကျွန်မလုံမှာမုတ်သားခပ်ပါပါပြကြားလေးပဲဆိုတော့ထော့ဘက်ကလည်းအများကြီးမလို့ဘူးခုလိုမျိုးနှက်ဆက်အောင်လို့ပေါ့နော်ဘန်းထဲမှာကိုဖုတ်မဲ့ဘန်းထဲမှာထော့ဘက်တွေအနှက်တုပ်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒါမုတ်သားတွေကိုလောင်းထည့်လိုက်ရုံပါပဲလောင်းထည့်တဲ့အခါကျရင်လည်းကျွန်မဒါကို300ဒီဂရီနဲ့15မိနစ်ဖုတ်ပါတယ်လောက်စားကြည့်ပါအောင်နော်လွယ်ကူတော့အရပါလေရန်ရှိပါတယ်ကဲဒါကိုမဖုတ်တဲ့ဘန်းထဲမှာဖုတ်လိုက်ပြီးပြီဆိုလို့ရှိရင်ကိုဒီမှာမဖုတ်တဲ့ဘန်းကိုဖွင့်ကြည့်လိုက်တဲ့အခါမှာဒီလိုအဝါရောင်လေးဖြစ်သွားပြီဆိုလို့ရှိရင်အပေါ်ကမလိုင်းတင်မယ်တကယ်လို့မလိုင်းအောင်မကြိုက်ဘူးဆိုရင်ဒီနေရာမှာနည်းနည်းလေးပိုနီအောင်ထားလိုက်ပြီးရပါပြီနော်အခုဆောနာတော့ဖယ်ထားတဲ့နှုတ်စီရဲ့အုံတို့ရဲ့ရောပြီးတော့မှွေလိုက်ပြီးတော့အပေါ်ကမလိုက်အောင်လဲကျမထူကြီးမလုပ်ဘူးဒါကြောင့်မလို့ဒီအချိုးလောက်ပဲတော်ပြီခပ်ပါးလေးပဲမလိုက်ပါတာကိုလုပ်တယ်ဘာလို့အရင်အချိုးမပြင်းဘူးအရင်ဤမသွားစေဘူးပေါ့နော်တချို့ကအဲ့ဒါလောက်ပါတာတော့မှမကြိုက်ဘူးဆိုလို့ရှိရင်စောနာပြောသလိုပဲဒီအပိုင်းကိုမထည့်တော့ဘဲနဲ့မုတ်ဖုတ်တဲ့အခါမှာနည်းနည်းလေးဒီတက်ပိုနှီးပြီးဆိုလို့ရှိရင်ဒါချလို့ရပြီပြီးသွားပါပြီနော်အခုကကျွန်မလိုက်လေးထည့်ပြအောင်မယ်သူ့ကိုဘန်းထဲမှာအနှံ့ပေါ့နော်ဒီနို့စီနဲ့အုံနို့နဲ့နေရာအနှံ့ကိုဖြန်းလိုက်ပြီးပြီဆိုလို့ရှိရင်300ဒီဂရီနဲ့10မိနစ်ပဲထပ်ပြီးတော့တင်ပါတော့မယ်ကဲတရားကိုအခုလိုမျိုး300ဒီဂရီနဲ့10မိနစ်လောက်ဖုတ်ပြီးတဲ့အချိန်မှာတော့ကိုလိုချင်တဲ့ပုံစံအတွက်ကိုဒါအေးအောင်စောင့်အောင်မယ်နော်အေးဖို့အတွက်ကျွန်မတနားရီလောက်စောင့်ရပါတယ်တနားရီလောက်စောင့်ပြီးတဲ့အခါမှာကိုလိုချင်တဲ့ပုံစံကိုလှီးယူလို့ရပါပြီခုနပြောသလိုပဲကျွန်မခပ်ပါးလေးပဲလုပ်တဲ့အတွက်ကြောင့်မလို့ပြရတာတော့တိတ်မလှအောင်ပေါ့နော်ထူလေးဆိုရင်တော့ဒီတက်ပို့ပြီးတော့လှမှာဒါပေမဲ့ဒီအချိုးအတိုင်းပဲလုပ်ပါအရန်ဟိုအရာပါရှိပါတယ်အဲ့လိုပွဲတွေအတွက်ဆိုလို့ရှိရင်ဒါရွှေကြီးအပြင်ပေါ့နော်ကြောက်ကြောတွေအပြင်စားစရာနောက်ထပ်ပလောပီနာစနစ်ကင်းတစ်မျိုးကိုပြပေးတာပါအရာပါလဲအရန်ရှိတယ်တကယ်ကိုလည်းပွဲလေတင်အောင်လှမယ်စားလို့လည်းကောင်းမယ်ပေါ့နော်ဒီထက်သာမုတ်သားလေးကိုပို့ပြီးတော့ထူအောင်လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့လှမှာပဲအဲ့တော့အရင်ရပါရှိတဲ့မုံလုံးကြီးလေးနဲ့လွယ်ကူတဲ့မုံလုံးကြီးလေးကိုပြပေးလိုက်တာပါကျေးဇူးအားပေးတဲ့တငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်နော်ကျမရဲ့ page လေးကို like and share လုပ်ပြီးတော့အားပေးပေးပါဦး